အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဘာစီလိုနာအသင်းကနေထွက်ခွာမယ်ဆိုပြီးသတင်းတွေထွက်ပေါ်နေတဲ့တိုက်စစ်မှုလီယိုမက်ဆီကိုတော့ Premier League က Manchester City ကခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်နမဲကျော် Fox Sports မှာဖော်ပြချက်အရမက်ဆီကို Man City အသင်းကအလိုရှိနေလို့ဖတ်ဂွာဒီယိုလာကလည်းသူ့ရဲ့တပည့်ဟောင်းကိုပြန်လဲခေါ်ယူနေတယ်လို့ဆိုတာပါ Man City အသင်းကမက်ဆီကို2016ခုနှစ်မှာတစ်ကြိမ်ကြိုးပမ်းခဲ့မှုပြီးလက်ရှိတစ်ကြိမ်မှာလည်းအကောင်းဆုံးအခွင့်အရေးကိုရယူပြီးမြန်မာတဲ့ပြောင်းရွှေ့ခြင်းမျိုးနဲ့ခေါ်ယူသွားပွဲရှိတယ်လို့ဆိုတာပါ Fox Sports ရဲ့အဆိုအရဘာစီလိုနာကမက်ဆီကိုစာချုပ်သစ်ချုပ်ဆိုဖို့ကြိုးပမ်းနေပေမဲ့မက်ဆီကအသင်းကထွက်ခွာပြီးမှဖတ်ဂွာဒီယိုလာနဲ့ပြန်လဲလက်တွဲပွဲရှိတယ်လို့ဆိုတာပါ Man City ကတော့မက်ဆီကိုလောက်ခလာစာတပတ်ပေါင်6သိန်းထိတိုးပေးမှာဖြစ်ပြီးပြောင်းရွှေ့ခြင်းကိုလည်းပေါင်တန်း200လောက်ထိသုံးသွားပွဲရှိတယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်ဘာစီလိုနာအသင်းရဲ့နီးပြ KK စတီယန်ကအသင်းကောင်းဆောင်မက်ဆီရဲ့ပြောင်းရွှေ့အကြောင်းတွေကိုစိတ်ဝင်စားမှုမရှိဘူးလို့သတင်းတောက်တွေနဲ့တွေ့ဆုံရမှာပြောကြားခဲ့ပါတယ်မက်ဆီဘက်ကအသင်းပြောင်းမယ်ဆိုတာတွေကိုသူ့အနေနဲ့နားထောင်သွားမှာမဟုတ်သလိုဒါဟာကျွန်တော်ရဲ့အလုံးမဟုတ်ဘူးလို့ဆိုခဲ့တာပါကျွန်တော်အတွက်တော့အသင်းရဲ့ရလက်ပိုင်းအတွက်သာလှုပ်ဆောင်သွားမယ်လို့ဆိုခဲ့ပြီးမက်ဆီရဲ့အပြောင်းရွှေ့သတင်းတွေကိုနားထောင်လိုခြင်းမရှိကြောင်းမီဒီယာတွေကိုထုတ်ဖော်ပြောကြားခဲ့တာပါJuventus အသင်းကတော့ဘာစီလိုနာမှာအခြေမကျဖြစ်နေတဲ့တိုက်စစ်မှု Antoine Griezmann ကိုခေါ်ယူဖို့ကမ်းလှမ်းမှုတစ်ခုပြုလုပ်လာခဲ့ပါတယ်Juventus ကပြီးခဲ့တဲ့ရက်ပိုင်းအတွင်းဘာစီလိုနာရဲ့ကွင်းလယ်လူအာထော်မယ်လွန်နဲ့ပီယာနစ်တို့ကိုအလဲလှယ်ပြုလုပ်နိုင်ခဲ့ပြီးနောက် Antoine Griezmann ကိုမှနောက်ထပ်အလဲလှယ်ပြုလုပ်ဖို့လိုချင်နေတာပါ Juventus ကနီးပြ Mauricio Sarri က Antoine Griezmann ကိုကြိုက်နေတဲ့သူဖြစ်ပြီး Griezmann ကိုရရှိပါကသူတို့ရဲ့ကွင်းလယ်ကစားမ Rabiot နဲ့တောင်ပန်ကစားမ Douglas Costa တို့ကိုအလိုက်ပေးကမ်းလှမ်းသွားမယ်လို့ဆိုပါတယ်ဘာစီလိုနာအသင်းကတော့29နှစ်အရွယ်ရှိတဲ့တိုက်စစ်မှုအတွက်အနည်းဆုံးယူရိုသန်း100အထိလိုရှိနေပြီး Juventus ကတော့ကစားသမား2ယောက်နဲ့သာကမ်းလှမ်းသွားဖို့အသင့်ရှိတယ်လို့ဆိုတာပါအင်တာမီလန်အသင်းကတော့ Manchester United ရဲ့တောင်ပန်ကစားမ Alexis Sanchez ကိုတရားဝင်အပြီးသက်ခေါ်ယူနိုင်ပြီဖြစ်ကြောင်းသိရပါတယ်။ဂိုးတော်ကွန်ရဲ့ဖော်ပြချက်အရ32နှစ်အရွယ်ရှိတဲ့ Chile တောင်ပန်ကစားမကိုတော့အင်တာမီလန်ကယူရိုသန်း20နဲ့သဘောတူညီခဲ့တယ်လို့ဆိုတာပါ။နှစ်ဖက်အသင်းကြားကဆွေးနွေးမှုကအဆုံးသတ်သွားခဲ့ပြီးနောက် Chile တောင်ပန်ကစားမကအင်တာမီလန်ကိုအပြီးသက်ပြောင်းရွှေ့လာတော့မှလည်းဖြစ်ပါတယ်။ Sanchez ကတော့ဒီနေ့ရာသီမှာအင်တာကိုအငှားလာကစားသူဖြစ်ပြီး73ပွဲမှာ2ဂိုးသွင်းယူနိုင်ခဲ့သူလည်းဖြစ်ပါတယ်။ Chelsea အသင်းကတော့ပြင်သစ်ကလပ်လိုင်လီရဲ့24နှစ်အရွယ်ရှိတဲ့ဂိုးသမား Mike Maignan ကိုခေါ်ယူဖို့စောင့်ကြည့်နေပါတယ်။လက်ရှိစပိန်ဂိုးသမား Kepa Arrizabalaga ကိုရောင်းထုတ်ဖို့ပြင်ဆင်နေသလို La Liga ကလပ် Sevilla ကလည်းသူ့ကိုအငှားနဲ့ခေါ်ယူနိုင်ဖို့ကြိုးပမ်းနေတာပါ။လိုင်လီဂိုးသမားကိုတော့ Chelsea ဘက်က Kepa ရဲ့နေရာမှာအစားထိုးကျင်နေတာဖြစ်ပြီးပေါင်တန်း30လောက်နဲ့ခေါ်ယူသွားပွဲရှိနေတာပါ။ Chelsea ဟာတစ်ချိန်တည်းမှာပဲ ISK Cameroon လေဘေးစဉ်ဂိုးသမား Onana နဲ့ပြင်သစ်ဂိုးသမား Auriera တို့ကိုလည်းခေါ်ယူဖို့စောင့်ကြည့်နေတာလည်းဖြစ်ပါတယ်။တခါ Championship Club West Brom တင်ကလည်း Chelsea ရဲ့ကွင်းလယ်ကစားမဟောင်း Mikel ကိုခေါ်ယူဖို့ဆွေးနွေးနေပါတယ်33နှစ်အရွယ်ရှိတဲ့ Nigeria အသင်းကောင်းဆောင်ဟောင်းကတူရကီကလပ် Trabzonspor အသင်းကနေထွက်ခွာခဲ့ပြီးနောက်အသင်းလက်မှတ်ဖြစ်နေသူပါ West Brom ရဲ့နီးပြဖြစ်သူ Bilic ကတော့ Premier League အတွေ့အကြုံရင့်တဲ့ Mikel လိုကစားမမျိုးကိုလိုရှိနေပြီးလာမယ့်ရာသီမှာ Premier League ကိုတန်းတက်လာခဲ့ပါကအရခေါ်ယူသွားဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်Manchester City အသင်းရဲ့နီးပြဟောင်း Manuel Pellegrini ကတော့ La Liga ကလပ်ဘတ်တစ်အသင်းကိုနီးပြဖို့နီးစပ်နေပြီဖြစ်ပါတယ်လက်ရှိမှာတော့ဘတ်တစ်အသင်းကသူတို့ရဲ့နီးပြ Alexis ကိုရာသီကုန်မှာထုတ်ပယ်ဖို့စီစဉ်ထားပြီးနောက် Manuel Pellegrini နဲ့အစားထိုးဖို့ပြင်ဆင်နေတာပါ Pellegrini ဟာ Manchester City နဲ့အတူအောင်မြင်မှုတွေများစွာရခဲ့သလို La Liga မှာလည်း Real Madrid အသင်းနဲ့အတွေ့အကြုံရှိသူလည်းဖြစ်ပါတယ် Chile နီးပြကြီးကတော့ West Ham ကနေထုတ်ပယ်ခံခဲ့ရပြီးနောက်အသင်းလက်မှတ်ဖြစ်နေချိန်ဘတ်တစ်အသင်းကရာသီကုန်မှာသူတို့ရဲ့နီးပြသစ်အဖြစ်ခန့်အပ်ဖို့သဘောတူညီမှုရထားပြီးဖြစ်ပါတယ်လီဗာပူးရဲ့ဝါရင်ကွင်းလက်ကစားမ James Milner ကတော့ရာသီကုန်မှာအသင်းကထွက်ခွာပြီးသူ့ရဲ့ကလပ်ဟောင်း Leeds United ကိုပြန်မဲဆိုတဲ့သတင်းတွေကိုညှင်းဆန်ပယ်ချလိုက်ပြီးဖြစ်ပါတယ်34နှစ်အရွယ်ရှိတဲ့ James Milner ကတော့သူ့ရဲ့လူငယ်ကစားမဘဝခြေစွမ်းပြခဲ့တဲ့ Leeds United ကိုပြန်လာပွဲရှိတယ်လို့သတင်းတွေမှာဖော်ပြနေပေမဲ့တကယ်လို့ Premier League ကို Leeds United တက်လာခဲ့ရင်တော့သူ့အနေနဲ့လီဗာပူးအသင်းမှာပဲဆက်ရှိသွားမယ်ဆိုပြီးပြောင်းရွှေ့သတင်းတွေကိုညှင်းဆန်ပယ်ချခဲ့တာပါလီဗာပူးရဲ့တောင်ပန်ကစားမမိုဟာမက်ဆာလက်ကတော့မွေးရမြေအီဂျစ်မှာလူနာတင်ရင်တွေကိုထားတဲ့ဂိုဒေါင်အတွက်အလှငွေတွေလှူဒန်းခဲ့ပြီဖြစ်ပါတယ်။အီဂျစ်မှာအလှူဒန်းတွေကိုမကြာခဏပြုလုပ်လေ့ရှိတဲ့ဆာလက်ကပေါင်3000လှူဒန်းခဲ့တာဖြစ်သလိုပြီးခဲ့တဲ့ကူးစက်ရောဂါကာလအတွင်းမှာလည်းအီဂျစ်နိုင်ငံအတွင်းမှာကူးစက်ရောဂါတိုက်ဖျက်ရေးအတွက်အလှငွေတွေများစွာလှူထမ်းထားသူလည်းဖြစ်ပါတယ်။လီဗာပူးသင်းရဲ့နီးပြယာဂန်ကလော့ကတော့
ကလပ်သင်းနဲ့စာချုပ်သက်တမ်းကုန်ဆုံးခဲ့ရင်တော့သူ့ရဲ့အနာဂတ်ကိုမစင်သားသေးဘူးလို့ဆိုပါတယ်ဂျာမန်နီးပြကြီးကတော့2024ခုနှစ်ထိစာချုပ်ချုပ်ဆိုထားသူဖြစ်ပြီးအဲ့ဒီစာချုပ်ကုန်ဆုံးမှာကဘိုင်မြူနစ်နဲ့ဂျာမနီလက်ရွေးစင်အသင်းတွေမှာနီးပြပေါ်ရှိတယ်လို့သတင်းတွေထွက်ပေါ်နေခဲ့တာပါဒါပေမဲ့ယာဂန်ကလော့ကသူ့အနေနဲ့စာချုပ်သစ်ချုပ်ဆိုဖို့စီစဉ်မှုမရှိသလိုစာချုပ်သက်တမ်းကုန်ဆုံးသွားခဲ့ရင်တော့အနာဂတ်ကိုကြိုပြီးစဉ်းစားထားမှာမဟုတ်ဘူးလို့ဆိုခဲ့တာပါအာဆနယ်အသင်းရဲ့နီးပြမီခဲအာတီတာကပရီးမီးယားလိဆူဖလားတွေကိုပြန်လည်စိန်ခေါ်ခြင်းတော့ငွေသုံးဖို့လိုအပ်ကြောင်းအသင်းရဲ့ဘုတ်ဖွဲ့ကိုသတိပေးပြောကြားလိုက်ပြီးဖြစ်ပါတယ်မြောက်လန်ဒန်ကလပ်အနေနဲ့ပရီးမီးယားလိမှာမန်ချက်စတာစီးတီးလီဗာပူးတို့လိုယင်းနှိမ့်မြုပ်နှံတွေကိုအတိုင်းအတာတစ်ခုတည်းလှုပ်ဆောင်ဖို့လိုအပ်ကြောင်းဘုတ်ဖွဲ့ကိုသတိပေးပြောကြားလိုက်တာပါအာဆနယ်အသင်းကတော့ခံစစ်ပိုင်းကတီးတီးတတအားနဲ့နေချိန်လီဗာပူးအသင်းကလွန်ခဲ့တဲ့တစ်နှစ်ကျော်ကအလက်ဆင်ဘကာနဲ့ဗာဂျယ်ဗန်ဒိုက်တို့လိုကစားမတွေကိုစံချိန်တင်ကျေးတွေနဲ့ခေါ်ယူခဲ့တာတွေကိုဥမာပြပြီးအာဆနယ်အသင်းတွေနဲ့အားနဲ့နေတဲ့ခံစစ်ပိုင်းကိုအဓိကပြင်ဆင်သွားသင့်ပြီးကမ္ဘာအဆင့်မီကစားမတွေနဲ့ဖြည့်တင်းဖို့လိုအပ်တယ်လို့ဆိုခဲ့တာပါအာဆနယ်ကနေရောက်မယ်လို့သတင်းတွေထွက်နေတဲ့လူငယ်ကွင်းလယ်ကစားမမက်တီယိုဂွမ်ဒူစီကိုတော့ PSG အသင်းကတရားဝင်ဆက်သွယ်မှုတွေပြုလုပ်လာပြီဖြစ်ပါတယ် PSG ရဲ့အားကစားဒရိုက်တာဖြစ်သူလီယိုနာဒိုကပြင်သစ်လူငယ်ကစားမကိုတော့ Paris ကိုခေါ်ယူဖို့ကြိုးပမ်းနေပြီးယူရိုတန်း90လောက်နဲ့ခေါ်ယူနိုင်ဖို့စီစဉ်နေတာပါအာဆနယ်အသင်းကတော့ဂွမ်ဒူစီကိုရောင်းထုတ်ပွဲရှိတာကြောင့် PSG ရဲ့ကမ်းလှမ်းမှုကိုလက်ခံပွဲရှိတယ်လို့ပြင်သစ်မီဒီယာတွေမှာဖော်ပြနေတာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်ရဲ့ကစားမဟောင်းတူဖြစ်တဲ့ Ashley Young ကတော့ Old Trafford ကနေထွက်ခွာခဲ့ပြီး CDA ကိုပြောင်းရွှေ့ခဲ့တာကနောင်တလုံးဝမရဘူးလို့ဆိုလိုက်ပါတယ်34နှစ်အရွယ်ရှိတဲ့ United ရဲ့အသင်းကောင်းဆောင်ဟောင်းကကလပ်သင်းမှာ10စုနှစ်ကြာကစားခဲ့ပြီးခြေစွမ်းပြကစားနိုင်ခဲ့ပေမဲ့ဆောင်းရာသီပြောင်းရွှေ့မှာတော့အင်တာကိုပြောင်းရွှေ့ခဲ့တာပါအဲ့ဒီလိုပြောင်းရွှေ့ခဲ့မှုကလည်းမှန်ကန်မှုရှိခဲ့ကြောင်းနဲ့အီတလီဟာအင်္ဂလန်တက်နိစ်နစ်ပိုင်းပိုကောင်းတဲ့လိဖြစ်လို့ဒီလိမှာပဲအချိန်တော်ကြာကစားသွားဖို့ဆုံးဖြတ်ထားတယ်လို့ဆိုခဲ့တာပါUnited ရဲ့ကွင်းလယ်ကစားမမာတီကတော့ဒီနေ့ရာသီကုန်မှာသူတို့အသင်းအနေနဲ့ပရီးမီးယားလိမှာအဆင့်3ဝင်နိုင်လိမ့်မယ်လို့ဆိုလိုက်ပါတယ်32နှစ်အရွယ်ရှိတဲ့ဆာဘီယာကွင်းလယ်ကစားမကလက်ရှိသူတို့ရဲ့ခြေစွမ်းကကောင်းဆုံးပုံစံမှာရှိပြီးရာသီကုန်မှာအဆင့်3နေရာကိုရရှိနိုင်မှာဖြစ်လို့ FA ကနဲ့ Europa League ပြိုင်ပွဲတွေကိုလည်းရယူသွားပြီးအောင်ပွဲခံသွားမယ်လို့ကြုံဝါလိုက်တာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်ကိုပြောင်းရွှေ့ဖို့သဘောတူညီမှုရပြီလို့သတင်းတွေထွက်နေတဲ့ဂျေဒန်ဆန်ချိုကိုတော့ယူနိုက်တက်ကတပတ်လောက်ခပေါင်3,400,000ကနေ2သိန်းအထိရှိမဲ့9နှစ်စာချုပ်ချုပ်ဆိုဖို့သဘောတူလိုက်တယ်လို့နာမည်ကြီးဂျာနယ်လစ်တူကထုတ်ဖော်ကြေညာခဲ့ပါတယ်နာမည်ကျော်ဂျာနယ်လစ်တူဖြစ်တဲ့မတ်ဂယ်ရီကတော့ယူနိုက်တက်နဲ့ဆန်ချိုကြားပြောင်းရွှေ့ခြင်းကိုညှိနှိုင်းနေစေဖြစ်ပေမဲ့ဆန်ချိုကတော့အိုထရက်ဖို့ကိုပြောင်းရွှေ့ဖို့လောက်ခလာစာနဲ့စာချုပ်ကိုပါသဘောတူညီမှုရထားပြီလို့ဖော်ပြခဲ့တာပါTottenham Hotspur ရဲ့နောက်ခံလူ Danny Rose ကလည်း Newcastle အသင်းနဲ့ရာသီကုန်ခဲ့ရင်တော့ CDA ကိုပြောင်းရွှေ့ဖို့ကြိုးစားနေတယ်လို့ဆိုပါတယ် CDA ထိပ်သီးကလပ် Lazio က Spurs ရဲ့ဘယ်နောက်ခံလူ Danny Rose ကိုလိုချင်နေပြီးစာချုပ်သက်တမ်း12လသာကျန်တော့တဲ့သူ့ကိုအရခေါ်ယူဖို့ကြိုးပမ်းနေတာပါ Spurs ဘက်ကအသက်30အရွယ်ရှိတဲ့အင်္ဂလန်ဘယ်နောက်ခံလူကိုရောင်းထုတ်ဖို့ပြင်ဆင်နေသလို Newcastle ကလည်းအပိသက်ခေါ်ယူနိုင်ဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်Everton အသင်းမှာအငှားနဲ့လာကစားနေတဲ့ညာနောက်ခံလူ CDB ကတော့ရာသီကုန်မှာအသင်းကနေထွက်ခွာပြီးသူ့ရဲ့ကလပ်မိုနာကိုကိုပြန်တော့မယ်လို့ဆိုပါတယ်ဒီနေ့ရာသီမှာခြေစွမ်းပြကစားနေတဲ့သူကို Everton ကအပိသက်ခေါ်ယူနိုင်ဖို့ဆွေးနွေးမှုကအဆင်မပြေဖြစ်ခဲ့ပြီးနောက်ပြင်သစ်ကိုပြန်တော့မှလည်းဖြစ်ပါတယ်မိုနာကိုနောက်ခံလူကိုတော့လာလီဂါကဆဗီယာနဲ့ပြင်သစ်ထိပ်သီးကလပ် PSG တို့ကခေါ်ယူဖို့ကြိုးပမ်းနေတာပါဒီနေ့ရာသီအတွင်းမှာပြုလုပ်ကျင်းပမယ့် Formula 1ကားပြိုင်ပွဲတွေကကူးစက်ရောဂါတွေကြောင့်ပြိုင်ပွဲတွေများစွာဖျက်သိမ်းခဲ့ရပြီးပထမဆုံးပွဲစဉ်အဖြစ်ဩစတြီးယားနိုင်ငံမှာကျင်းပမှာပါလက်ရှိချိန်ထိတော့ဒီနေ့ရာသီရဲ့ Formula 1ပြိုင်ပွဲကို10ခုသာကျင်းပဖို့စီစဉ်ထားတာပါဩစတြီးယားနိုင်ငံမှာပဲအဖွင့်ပွဲ2ပွဲဆက်ကျင်းပမှာဖြစ်ပြီးဗြိတိန်နိုင်ငံမှာ2ကြိမ် Hungary, Spain, Belgium နဲ့ Italy နိုင်ငံတွေမှာလည်း1ကြိမ်စီကျင်းပသွားမှာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြနေကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါဗျ